TVO မြန်မာနိုင်ငံသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြန်မာနိုင်ငံသတင်းတွေကပန်းသတင်းတွေနဲ့တူအားကစားသတင်းတွေကိုရှုစားမှာပါရှင်။ရှမ်းပြည်မြောက်ပိုင်းမှာမြောက်ပိုင်းမဟာမိတ်တပ်ဖွဲ့နဲ့စစ်ကောင်စီတပ်ဖွဲ့ကြားပြင်းထန်တဲ့တိုက်ပွဲတွေကြောင့်ပြည်သူတွေပိတ်မိနေပြီးအဲ့ဒီထဲမှာကိုကန့်ဒေသလောက်ကိုင်မြို့မှာပိတ်မိနေတဲ့နိုင်ငံသားတွေလည်းရှာနေကြရှိနေပါတယ်။ သူတို့ထဲမှာထိုင်းနိုင်ငံသား162ဦးပါဝင်တယ်လို့သိရှိရပြီးသူတို့ကိုတနမန်နီးလန်းနဲ့အမြန်ဆုံးကယ်ထုတ်ကအမိမြေကိုပြန်ပို့ဖို့ထိုင်းဝင်ကြီးချုပ်စေထာထာဝီစင်ကပန်ကြားထားကြောင်းထိုင်းဆိုရအင်ဒေါ်ပြောရေးဆိုခွင့်ရှိသူကသတင်းတောက်တွေကိုပြောပါရယ်။ဝင်ကြီးချုပ်အနေနဲ့မြန်မာပြည်ထဲကပဋိပက္ခအခြေအနေတွေကိုသိရှိပါကြောင်းနဲ့တိုက်ပွဲဖြစ်နေတဲ့လောက်ကိုင်မြို့မှာထိုင်းလူမျိုးနဲ့နိ
ရန်ဆုံးပြန်ပို့ပေးဖို့တန်တမန်နဲ့သက်ဆိုင်ရာအဖွဲ့အစည်းထံအကူအညီတောင်းထားတယ်လို့ရန်ကုန်ရှိထိုင်းတန်ယုံကလည်းမြန်မာအာဏာပိုင်တွေနဲ့ညှိနှိုင်းပြီးဘေးကင်းလုံခြုံတဲ့နေရာမှာပို့ဆောင်ထားတယ်။ထိုင်းကိုအမြန်ဆုံးပြန်ပို့နိုင်ရေးအာဏာပိုင်တွေနဲ့ညှိနှိုင်းနေတယ်လို့နိုင်ချိုင်းဝစ်ချရုံကပြောတော့ပါတယ်မြန်မာပြည်တွေကလက်နက်ကိုင်အဖွဲ့ထိန်းချုပ်နယ်မြေတချို့မှာထိုင်းနိုင်ငံသားအပါအဝင်တခြားနိုင်ငံသားတွေဟာ night club casino နဲ့ KTV ရုံတွေမှာအလုပ်သွားလုပ်ပြီးတချို့ကလူကုန်ကူးခံရလို့ online ငွေလေလုပ်ငန်းတွေမှာအာဓမ္မလုတ်ခိုင်းခံရတာလည်းရှိနေပါတယ်ရှင်တိုက်ပွဲတွေဖြစ်ပွားနေတဲ့ကိုကန့်ဒေသအတွင်းကလောက်ကင်မြို့မှာအခြေခံစားသောက်ကုန်ဈေးတွေမြင့်တက်နေပြီးဝယ်ယူလို့တောင်မရတဲ့အထိပြက်လက်နေတယ်လို့မြို့ခံတွေကပြောကြပါတယ်ဒီသတင်းကိုတော့ခွန်စောဦးပေးပို့ထားတာပါရှင်မြန်မာတရုတ်နှစ်နိုင်ငံနယ်စပ်ရှမ်းပြည်နယ်မြောက်ပိုင်းကိုကန့်ကိုပိုင်အုပ်ချုပ်ရေးအဒေတာမှာအော်တိုဘာလ29ရက်ကစတင်ပြီးမြောက်ပိုင်းမဟာမိတ်တုံးဘွဲဖြစ်တဲ့ MNDA ကိုကန့် TNNA AA PDF ပူးပေါင်းတပ်တွေနဲ့အနာဒိန်းစစ်ကောင်စီတပ်တို့ကြားစခန်းသိမ်းမြို့သိမ်းတိုက်ပွဲတွေဖြစ်ပွားနေပါတယ်တိုက်ပွဲတွေအကြောင်းကုန်သွယ်ရေးလမ်းကြောင်းတွေကိုနှစ်ဖက်တပ်တွေကပိတ်ဆို့လိုက်တာကြောင့်လောက်ကင်မြို့မှာအခြေခံစားတောက်ကုန်စည်နှုန်းတွေမြင့်တက်နေပြီးဝယ်ယူလို့တော့မရနိုင်တဲ့အထိပြက်လက်နေတယ်လို့မြို့ကန်တွေကပြောပါတယ်။လမ်းကြောင်းတွေပြရတဲ့အခါကျတော့ကုန်စည်စည်းမှုကမရှိဘူးကွာ။လောက်ကင်ထဲမှာရှိနေတဲ့ကုန်စည်ကိုပဲအလူရဲဝယ်ကြတဲ့အခါကျစည်းနှုန်းတွေကတက်တာပေါ့။စည်းတွေကလည်းပုံမှန်ထက်ကို300လောက်ကုန်တက်နေတာသူကတကယ်ရှိတဲ့လူတွေကအများကြီးဝယ်ထားလိုက်တဲ့အခါကျတော့ကျွန်တော်တို့တော့ဝယ်လည်းမရတော့ဘူးပေါ့။အဲ့လိုပုံစံဖြစ်နေပါပေါ့။လောက်ကင်မြို့ကိုလက်ရှိထိန်းချုပ်ထားတဲ့စစ်ကောင်စီနဲ့အုပ်ချုပ်ရေးဘိုင်းတွေကတော့ကုန်စည်နှုန်းတွေကိုဈေးတက်မရောဖို့တားမြစ်နေပါတယ်။လောက်ကင်ဒေတာဟာတရုတ်နိုင်ငံနဲ့ထိစပ်နေတဲ့ဆိုပေမဲ့မြန်မာဘက်ကနေအခြေခံစားသောက်ကုန်တွေအဓိကတင်ပို့ရောင်းချတာပါ။ဆန်ကတော့လောက်ကင်မှာပြက်လက်နေပြီဖြစ်တယ်လို့ကုန်စုံဆိုင်ပိုင်ရှင်တွေကပြောပါတယ်။ဒီမှာရှိနေတဲ့ဌာနဆိုင်ရာတွေတော်တော်များများကတော့လုံးဝကုန်စည်နှုန်းမတက်ဖို့ကို night စက်တင်နဲ့ night နဲ့ night on ကြီးပါနော်။ကုန်စည်နှုန်းတွေတော့ပထမတည်းကမှမတရားထုတ်သက်သွားတယ်တက်သွားတဲ့မှာအခုပြန် order တက်ဖို့မပေးထားဘူး။ဆန်လည်းမရှိဘူးဖြစ်နေတာပေါ့ခင်ဗျာတော့ပြက်နေအောင်။ဟုတ်ကဲ့ဆန်ကလုံးဝပြက်နေတယ်။ပြီးခဲ့တဲ့2015ဖေဖော်ဝါရီလတုန်းကကိုကန့်တက်နဲ့စစ်တပ်တို့တိုက်ပွဲတွေအကြီးအကျယ်ဖြစ်ပွားခဲ့ပါလေ။အဲ့ချိန်ကမတိန်နိုင်ခဲ့တဲ့စစ်ကောင်စီတပ်စခန်း80ကျော်နဲ့ချင်းရှိုအောင်မြို့ကို1329စစ်စီရေးမှ MNDA ကိုကန့် PDF ပူးပေါင်းတပ်တွေကထိန်းချုပ်နိုင်ခဲ့ပါတယ်။ရှမ်းမြောက်ဒေသမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးကုန်သွယ်ရေးလမ်းကြောင်းတွေလည်းနှစ်ဖက်တပ်တွေကပိတ်ဆို့ထားတာကြောင့်ဒေသခံတွေမှာအခြေခံစားတောက်ကုန်တွေပြက်လက်စားပြုတ်နေပြီလို့ဆိုပါတယ်။ကျွန်တော်ခွန်စောဦးပါ။အေယာဝတီတိုင်းငပူတော်မြို့နယ်ဟိုင်းကြီးကျွန်းမြို့မြတ်မော်တင်ဇေဒီအနီးမှာနိုဝင်ဘာလ2ရက်နေ့မနက်8နာရီကဆက်လက်တစည်းပေါ်ကနေရိုဟင်ဂျာ169ယောက်နဲ့လိုက်ပါပို့ဆောင်သူ10ယောက်ကိုစစ်ကောင်စီရေတပ်ကဖမ်းဆီးခဲ့တယ်လို့မြို့ခံတွေကနေသိရပါတယ်။စစ်ကောင်စီရေတပ်ကမနေ့ကမနက်ပိုင်းကပင်လယ်ပြင်လှည့်ကင်းလှည့်နေစဉ်ငပူတော်မြို့ခံတအူပိုင်ဆိုင်တဲ့ဇေယအောင်ဆက်လီကိုစစ်ဆေးရာကနေရိုဟင်ဂျာ169ယောက်ကိုတွေ့ရှိခဲ့တာဖြစ်တယ်လို့ငပူတော်မြို့ခံတအူက DVV ကိုပြောပါတယ်။သူတို့ထဲမှာကိုဗစ်ကူးတဲ့သူတွေလည်းပါလာလို့ဆရာဝန်တွေပါရောက်ရှိလာတယ်လို့ပြောပါတယ်။ဇေယအောင်ဆက်လီဘော်ကနေဖမ်းဆီးရမိသူတွေထဲမှာရိုဟင်ဂျာအမျိုးသားအယောက်80နဲ့အမျိုးသမီး88ယောက်ပါဝင်ပြီးလိုက်ပါပို့ဆောင်သူ10ယောက်ရှိတယ်လို့အုပ်ချုပ်ရေးနဲ့နှိဆက်သူတူက DVV ကိုပြောပါတယ်။ဖမ်းဆီးခံရတဲ့ရိုဟင်ဂျာ169ယောက်ထဲကအမျိုးသား3ယောက်နဲ့အမျိုးသမီး1ယောက်မှာကိုဗစ်ရောဂါဖြစ်နေလို့တည်တံ့အဆောက်အအုံမှာထိန်းသိမ်းထားတယ်လို့ကျန်းမာရေးနဲ့နှိဆက်သူတူက DVV ကိုပြောပါတယ်။ကိုဗစ်ဖြစ်နေတဲ့သူတွေကိုတော့စစ်တပ်ကဂိုဒေါင်တစ်ခုမှာထားခိုင်းထားတယ်လို့လည်းသိရပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်ကာလိုင်ကျေးရွာမှာစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အရဲသားပြည်သူအမျိုးသမီးတဦးဘုံထိမှန်ပြီးသေဆုံးခဲ့တယ်လို့သေဆုံးသွားသူကအိမ်ပြင်ကိုပြေးထွက်တဲ့အချိန်ထိမှန်သွားတာဖြစ်ပြီးလေရင်တွေမရှိတော့မှဒေသခံတွေထွက်လာပြီးအလောင်းကိုလာကောက်ရတယ်လို့ဆိုပါတယ်
စစ်ကောင်စီကလေးနဲ့ပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ကာလိုင်းဈေးဈေးတန်းနေထိခိုက်ပျက်စီးသွားတဲ့အပြင်ကာလိုင်းရွာကနေအိမ်၃လုံးထပ်မနေထိခိုက်ပျက်စီးခဲ့လို့သိရပါတယ်။ဒါ့အပြင်အရင်နေ့မနက်ပိုင်းကလည်းမူဆယ်မန္တလေးလမ်းမကြီးပေါ်နမ်ခွန်ကျေးရွာကတကြတိချမ်းမာရှိတဲ့ဘုံခိုကျင်းထဲမှာလက်နက်တွေရဲ့အန္တရာယ်ကိုတိတ်ဆောင်ရင်းတာမီနအူဘုံခိုကျင်းပြိုကမြေပိတေဆုံးခဲ့မှ
ကျွန်းမှာလက်နက်ကြီးကြောင့်ကလေး၃ဦးအပါအဝင်သေဆုံးသူ၄ဦးထိရှိပြီး၃၉ဦးထဏ်ရရှိခဲ့လို့မှတ်တမ်းတွေရတိကြပါရဲ့ရှင်။ နိုဗမာလာ၃ရက်နေ့မနက်ပိုင်းကနေစတင်ပြီးစကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းကြော်ရအောင်စုမှာစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးတပ်တို့တိုက်ပွဲပြင်းထန်နေပြီးဒေသခံ၅00လောက်ဟာထွက်ပြေးနေရပါတယ်။ဒီနေ့မနက်ပိုင်းကနေစပြီးစစ်ကောင်စီရဲ့ရန်ကြီးအောင်စစ်ကောင်စီတပ်စခန်နဲ့မြောက်စီးရွာရဲစခန်ကိုဒေသခံကာကွယ်ရေးပူးပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့ရမှာတိုက်ပွဲတွေပြင်
ကျွန်တော်တို့ရဲ့ဒီတိုင်းကပူတော်မျိုးနဲ့ဟိုင်းကြီးကျုံမျိုးမြတ်မော်တင်ဇေရီသူတွေမပြေးနိုင်လို့အင်းနေတဲ့မာနေနေကြရတယ်လို့ခုံတုံးမျိုးသားရွာသားတူကလည်းပြောပါရယ်အဲ့ဒီတိုက်ပွဲကြောင့်ကြော်ရွာအုပ်စုတွင်ကမြောက်စီရွာခုံတုံးမျိုးသားရွာနဲ့တောင်စီရွာကဒေသခံ 9000လောက်ဟာတောတောင်နေတဲ့မာတိန်ရှောင်းနေရတာကြောင့်စာနယ်ရိတ်ခအခက်ခဲတွေလည်းဖြစ်နေရလို့ဆိုပါရယ်တိုက်ပွဲဖြစ်နေတာမှန်ကန်ပြီးအခြေအနေအသေးစိတ်ကိုတော့တေချာပြောပြလို့မရသေးဘူးလို့ကလေး PDF တပ်ဖွဲ့ဝင်တူကလည်းပြောပါရယ်ရှင်ဒီဗီဒီယိုမြင်တဲ့ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့ရပါပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ Wendy ပါ